မင်္ဂလာပါဗျာမြန်မာနေရှင်ဘွိုက်စ်ရဲ့နိုင်ငံရေးလက်တပြတ်သတင်းဆွေးနွေးစီစဉ်ပေါ့ဗျာဒီနေ့ကပြောခဲ့တာတွေရဲ့အဆက်ပေါ့ပထမတစ်ခုကတော့ဟိုဓာတ်ဆီကိစ္စဒီနေ့ပြောခဲ့တော့ရန်ကုန်မန္တလေးမှာဓာတ်ဆီကြီးပြက်လက်ကုန်နဲ့ပိတ်တဲ့ဆိုင်တွေပိတ်ဟိုနည်းနည်းပဲရောင်းပြီးတော့ပြတ်သွားတဲ့ဆိုင်တွေရပ်လို့ရှိတယ်ဒီနေ့မတော်ထက်ကြတဲ့ဒီနေ့ရနေပြီးတော့မှာပါစီပြတ်သွားပါပြီ။ဒီဇယ်လည်းပြတ်သွားတယ်။92 95ပြတ်သွားတယ်။အဲထူးထူးဆန်းဆန်း97တမျိုးနည်းနည်းရသေးတယ်နေပြီးတော့မှ။အဲဟိုတင်းပေါ့နော်ညနေလောက်ထိရတယ်နောက်တော့ခုံသွားတယ်ပြောတယ်။အဲ့တော့မြို့ကြီးအဲမြို့တော်ကြီး3ပေါ့တည်းရှိတာပေါ့နော်။ထမင်းတော်မြို့တော်မန္တလေးအောက်မြန်မာပြည်စီဝိုင်းမြို့တော်ရန်ကုန်နဲ့အာမင်းနေပြည်တော်ကြီးဖြစ်တဲ့နေပြည်တော်မှာပါ။ရင်းနေပြည်တော်မှာတောင်စားစီလေးပြတ်သွားပါတယ်။ဟိုဒီနေ့ဆိုရင်လည်းရန်ကုန်မြို့မှာမနေ့ကညကလေးကနေပြီးတော့ညရီပြီးတန်းစီကြတဲ့ကားတွေရှိပါတယ်။မနေ့ကည12နာရီကျော်တဲ့ဒီကားတွေတန်းစီနေတဲ့အတွက်ညကြီးကြမယ်လို့ထင်တဲ့အတိုင်းမနေ့ကမေးကြည့်တော့ဟုတ်ပါတယ်ညအိပ်ပြီးတန်းစီတယ်ဆိုင်ထဲမှာရမှာဆိုလို့တချို့ကဒါပြောလို့ညအိပ်ပြီးတန်းစီတယ်ဆိုတော့စီကုံဝင်နေပြီ။စီကဟိုကိုပြက်အိမ်တော့ပြန်လို့မရတော့ဘူး။ပြန်ဖို့လည်းစီမလောက်တော့ဘူး။အဲ့မှာအိတ်လည်းရတယ်အဲ့လိုကားတွေတော့များတယ်။တော်တော်ကိုရုပ်ပြက်ဆင်းပြက်ဖြစ်ပါလေဗျ။ပြီးတော့မနေ့ဟို၄နာရီမှာဟို၃နာရီပေါ့နော်ကာဖျူပုံသွားတဲ့ချိန်ဆက်ပြီးတော့စီဆိုင်နေမှာစီဆက်ပြီးပြေးတယ်တန်းစီဝင်ကြတယ်ဒီကိုယ်လည်းကြမှာစီကုံသွားတာဖြစ်ပြက်လက်ပြဖြစ်သွားတဲ့ချိန်တွေလည်းကြားရပါတယ်အများကြီးတော်တော်ကြီးဒုက္ခရောက်ပါတယ်ဟိုဘိုးဆိုးကမှတာဝန်ရှိတာလားဒေသနာသက်ဆိုင်ရာမြို့တွေရဲ့ဒေသနာဆိုးကမှတာဝန်ရှိတာလားမသေးဘဲတော့ပါဘူးဟိုကြားရတဲ့အချက်လက်တွေရသတင်းချက်လက်တွေရတော့ဘိုးဘန်းနေပြီးတော့ဒီစီဝဲဖို့အတွက်ငွေကြေးတွေအရင်တော့သတ်မှတ်ထားတဲ့ဟာတွေကိုဖွင့်ပေးလိုက်တယ်ပေါ့နော်လွတ်လပ်စွာအပြင်မှာပေါက်ဈေးတိုင်းကပေါက်ကိုဝယ်ပြီးတော့စီယူဝယ်တော့ဝယ်ကြတော့ဆိုတော့ဝယ်လဲလဲဒီဟိုဘိုဘန်းနေတဲ့ဆင်ချိတ်ဆက်တဲ့ဟာမှာတော့ဟိုဘိုဘန်းသတ်မှတ်ထားနှုံသားတွေနဲ့ပဲမသတ်မှတ်ထားတဲ့စီကန်းတွေနဲ့အညီတော့လုပ်ဆိုတော့ကြားရတယ်အဲ့အတွက်ရုပ်ပြရက်တွေဖြစ်သွားလို့ကြားတယ်စီတင်မိုးတွေကဒီလိုမှရောက်နေတယ်ဆိုတော့စီမချပေးဘူးဒီကနေဒီဒေါ်လာသူတို့ရဲ့ကုမ္ပဏီသက်ဆိုင်ကုမ္ပဏီကိုဝေကြီးဝယ်ပြောင်းမှုရှိပြီလို့ဝယ်သွင်းမှုရှိပြီတဲ့အတွင်းထုတ်ရှိတဲ့အတွက်သူတို့တွေကမချဘူးအဲ့လိုလဲကြားတယ်အဲ့တော့ဟိုတော်တော်များလည်းပြောတယ်ဒီလိုမှစီရှိတယ်ဟုတ်တယ်ဒီလိုမှရှိတယ်သင်္ဘောတွေပေါ်မှာရှိရရှိတာစီပေါက်စားတွေပေါ်မရောက်ဘူးစီပေါက်စားတွေပေါ်ရောက်ရင်လည်းသက်ဆိုင်ရာမြို့ဒီဒီယာဆိုင်တွေကိုမရောက်ဘူးမရောက်တဲ့အတွက်ဆိုင်တွေမှာဒီလိုဒုက္ခတွေတော်တော်ရောက်နေပါတယ်အဲ့တော့ဆောင်းနေကြတဲ့လူသဖြင့်ရောင်မြို့မှာဆိုရင်ဒီသစ်မီရတော်တော်လေးကိုချီနေဆိုးပါလေကဟိုလာတစ်ချက်မှလာတစ်ချက်လာလဲနည်းနည်းလေးအဲ့နည်းနည်းလေးတွေမှာဟိုပါဟိုចောင်းသားတွေပဲဖြစ်စီအလုပ်လုပ်တဲ့လူတွေဖြစ်စီဒီခုခေတ်မှာကွန်ပျူတာနဲ့လုပ်လုပ်တဲ့လူတွေဖြစ်စီလာတဲ့ချိန်လေးမှာညာကြီးမှလာညာကြီးကျမှထပ်လုပ်ကြရတယ်နော်လာတဲ့ချိန်လေးကိုစောင့်ပြီးလုပ်ကြရတယ်တစ်ခါကမီးရမမှန်ဘူးအဲ့တော့လက်စမီဒုက္ခတွေကုံစင်းလုံးကြီးမြတ်မှုဒုက္ခတွေဓာတ်ထဲမှာတစ်ခါထပ်ပြီးဒီလောင်းစားစီသက်သနာကြီးနဲ့ရင်ဆိုင်ရတဲ့ခါမှာလူလူလည်းတော်တော်လေးကိုဒုက္ခရောက်နေတယ်တဲ့မျိုးစုံနဲ့ထွက်နေပါလေ။သုံးစားလည်းမို့တော့လူလူကတော့မီးပြိုင်လဲဆိုးအောင်ဆဲမှာပဲလေ။မြေတာပို့တယ်ပေါ့ဗျာ။ဆဲတယ်လို့မပြောတော့မြေတာပို့တယ်ပေါ့။ဟိုဖြစ်ဆက်ဆက်ပါပဲเนาะ။ဒါဟိုးဟိုးနေပါပဲ။မဆလာတဲ့ခရေကလူလူကြီးမီးပြိုင်နိုင်ငံတော်ဆိုးအောင်မြေတာပို့ပါလေဗျ။အခုတော့ဓာတ်ဆီတွေပြတ်တယ်။နိုင်ငံတော်ဆိုးအောင်မြေတာတွေပို့ပါလေဗျ။အဲ့တော့အထူးရေကုန်ဈေးလုံးတွေကြီးတယ်။လက်ရှိဒီဈေးဆိုးအောင်ပဲမြေတာတွေပို့ပါလေဗျ။အဲ့ဒီတော့အဲ့တဆိုင်အစိုးရတွေကပြည်စီချင်းလို့ပါမြေတားတွေလေအာရီဖုံးပွားနေမှာဆိုလို့ပါပူရှန်နေမှာဆိုလို့ပါဗျနောက်တစ်ခုကတော့မနေ့ကဆက်ပါပဲမနေ့ကပြောလို့ဒီနေ့ဒီဇင်ဘာ9ရက်နေ့နေ့လယ်တနာရီမှာရန်ကုန်မြို့ဟိုရွှေလုံးဖျားမြတ်ဖတ်ပုတ်မှာရှိတဲ့တက်မတော်ဓမ္မရုံမှာ YNB အသင်းကြီးကနေပြီးတော့ကြီးမှုပြီးတော့103ကျင်းမြောက်မြို့သားအောင်မွေးနေ့ခန္ဓာကိုဇင်ပါတယ်ဇင်ပါရင်းနဲ့မလုပ်လဲဆိုတော့ဟိုတန်တော်ပါ60ကျော်နဲ့လူပုဂ္ဂိုလ်ရောက်20ကျော်အဲကိုဟိုအရင်ကဘွဲ့စီတန်ခါတော်တွေကဘွဲ့စီတွေစက်ကတ်နေပေါ့နော်ဒီပုဂ္ဂိုလ်တွေရောကွန်ပျူဘွဲ့စီတွေပြည့်ချင်းမြင့်နဲ့ခန္ဓာကြီးစပီပြုလုပ်ပါလေဗျအဲ့ဒီခန္ဓာကိုရောင်တိုင်းဝင်ကျုပ်လည်းလာရောက်ပြီးတော့ချင်းမြင့်ပါလေစက်ကတ်ပါလေရောင်တိုင်းဆက်တနာကျုပ်တိုင်းမှုလည်းလာရောက်ပါပဲအဲတန်ခါတော်တွေလည်းသူလည်းစက်ကတ်ပြီးပါလေဒီပုဂ္ဂိုလ်တွေကသူတို့ဟို YNB ကတော်ရှိပုဂ္ဂိုလ်တွေရပဲချင်းမြင့်တယ်ပေါ့တော့ YNB ဥက္ကဋ္ဌဥယျာထွန်းကလည်းအဲတန်ခါတော်တွေနဲ့ဒီပုဂ္ဂိုလ်တွေကိုဒီဘွဲ့စီတွေချင်းမြင့်တယ်ပေါ့နော်ပြရတယ်ပေါ့နော်စက်ကတ်တယ်ပေါ့အဲ့ဒီမှာကျွန်တော်တည်ရဲ့ဟိုဆရာတော်တွေကတော့ဒါထုံးစံနေပေါ့နော်ဟို
အရင် NLD ဆိုရမှာ NLD ဆိုရရဲ့ဟိုပါဒနာကိုဖိနေတဲ့ပုံမှာစဉ္ညာခံပြီးရည်တည်ခဲ့ကြတဲ့မျိုးသားကြီးဆရာတော်ကြီးထိတ်တန်းဆရာတော်ကြီးတွေကြွားကြပါတယ်အတူတူပြင်းစိန်ရောမဆရာတော်ကြီးဥတီလောကအခုတော့ဆရာတော်ကြီးကမဘာသာနာဂဖြစ်ဆောင်ရပါတယ်ပြီးတောင်တကုံကမော်ကျွန်းဆရာတော်မော်ကျွန်းဆရာတော်ကတော့လက်ရှိမဘာသာမှာမဟုမှာဒုက္ခရာဖြစ်ဆောင်ရနေပါတယ်ကြဟိုဟိုဘာလဲအင်းဘာလဲဟိုဘာလဲဖန်ကရုံးမင်းဆရာတော်ကြီးကတော့လက်ရှိမဘာသာဥက္ကဋ္ဌဖြစ်ပါတယ်အဲ့ဆရာတော်ကြီးကကြွလာခြင်းမရှိပါဘူးပြီးတော့မှမန္တလေးကနေမစိုးရင်ဆရာတော်အရှင်ကိုရသည်ကြွလာပါတယ်ဒီတော့ရန်ကုန်ကဒါနာမည်ကြီးပေါ့နော်အရှင်သူစိတ်ဓာတ်အဲသူတို့တွေတော့ဟိုဒီရဒုဒနာတွေသူတို့ဟိုတည်နေတဲ့ဆရာတွေမှာထိတ်တန်းဆရာတွေကနာမည်ကြီးဆရာတွေဘာမဘာသာမြို့ဘာသာသာသနာတွေပတ်သက်လာရင်ရှေ့ဆုံးလေမမမမရက်တည်ပြီးတော့ဟုတ်လားတက္ကရာရဲ့ရှေ့ရမမရက်ပြီးနိုင်ငံတော်ရှေ့ရမမရက်တည်ပြီးတော့ဟိုသာသနာပြည့်စုံအောင်အန်တုခဲ့တဲ့ဆရာတွေဖြစ်ပါတယ်နာမည်ကြီးဆရာတွေဖြစ်ပါတယ်သူတို့တော့မမှီပါနဲ့လူပုဂ္ဂိုလ်တွေကဆိုရင်တော့နဂရဗီရပညာရှင်ဟိုဦးမင်းအောင်တွေ့ပါတယ်ဟိုဘောဇီကြီးစီးရပြရတာတွေ့ရပါတယ်ဟိုဆရာကြီးဦးမင်းအောင်တော့နော်ဒီ Facebook လောကမှာတော့ဘူမင်းအောင်ဆိုတဲ့နာမည်နဲ့တော်တော်လေးဟိုဘုဒ္ဓတ္တစာရေးရပါတယ်သူတော့နိုင်ငံတော်မှာအခုပြည့်ပြည့်နေတဲ့အပေါ်မှာပြည့်ပြည့်နေတဲ့ဒီရောက်သုံးကောင်ပေါ်တော့နောက်ဆုံးဟိုတော့ဘောရောင်းဆုံးသဘုံလေးနေဆက်နှံ့ပြပြီးတော့ဒီဘွန်ပိုက်တဲ့ဖြစ်တဲ့ဒီစကိုင်းတိုင်းတော့ဝေးတိုင်းတော့ပါဖြစ်ပြပြီးတော့အခုဆိုရင်ဝိုးတိုင်းလောက်နေနေရန်ကုန်တိုင်းလောက်နေနေဗာလိရှုပ်ချက်တွေကရောက်လာတဲ့ပုံမှာအဲဘိုးတွေဖြစ်နေတဲ့ပုံမှာဘလို့ဘောရလဲပြောင်းကောင်းလိုက်သေးလားမေးကြည့်တဲ့ခါမှာအထောက်20ရာစပြီးတော့ဆရာကြီးဦးမင်းအောင်ဟိုကျွန်တော်အများအားနိုင်ငံရေးနဲ့ပတ်သက်နိုင်ငံရေးနဲ့ကပ်ပြည်သားပြည်သားလည်းပါတိုင်းရှင်ပြီးကျွန်တော်သူ့ကိုအများအားမေးတယ်လေဒီလိုခေါ်တော့သူကမပြောတော့ဘူးကိုဝင်းမရဲတယ်မပြောတော့ဘူးနှုတ်ဆက်ပဲနေလိုက်တော့မယ်တဲ့လက်ခက်တွေကတော့ကောင်းတယ်တဲ့လက်ခက်တွေမြန်မာပြည်ကကောင်းတယ်ဟာကျန်တော့သူမပြောတော့ဘူးတဲ့သူ့ဘက်ကလည်းစဉ်းစားတော့လက်ခက်တွေကောင်းတယ်တဲ့လက်ခက်တွေကောင်းတာအခုချိန်ဒီဘာလို့ဗျံပရာအဲ့လိုဖြစ်နေတယ်ဒီတော့တက်စီကိစ္စစီးရစီတာကိစ္စဟိုရောက်တော့ငောင်းနေပြီးတော့မြို့ကြီးဝင်စီးပြီးတော့ကျုပ်မျိုးပြန်ရသည်လေတပ်ပလို့ပေါ့ကအဲ့တော့ဘလို့သဘောလဲဆိုတော့နက်ခက်တွေကောင်းပါလေကျန်တော့သူဒီသူလည်းမပြောတော့ဘူးဟောလည်းမဟောတော့ပါဘူးတဲ့အော်နောက်တစ်ယောက်ကတော့တေးတန်ရှင်ဒီမြန်မာတေးတန်ရှင်နာမည်ကြီးတယ်လေအဲ့မျိုးသမီးတေးတန်ရှင်ရွှေပြည်ကိုတွေ့ပါတယ်သူလည်းဝဲစီတေးရချင်းမြန်တာတွေ့ရတယ်ကြာဒါကျွန်တော်တိတဲ့ထင်ရပါတော့ဒါလူပြည်ရှင်တယောက်နဲ့နက်ခက်ဗေဒပညာရှင်တယောက်ကိုတွေ့ရတော့နက်ခက်ဗေဒပညာရှင်ရဲ့ဥက္ကံဝင်လာသူလည်းတွေ့တယ်ကျွန်တော်ကမရင်းနေလို့ပါလေဟောတော့ဒီကလေးလေးတစ်ပုဒ်ကိုဒါပြပြချင်းဖြစ်ပါတယ်နောက်ဆက်ပြီးမှာပုံလေးတွေနဲ့ဒီနေ့ YB ရဲ့တရားလုံးချင်းမြောက်ရေသောအပေါ်နေခန္ဓာရဲ့စဉ်ပါတဲ့ဟာလေးကိုရက်ဆက်ပြီးပါမယ်ကြာအင်္ဂလာပါဗျာ
တိုက်ပွဲဝင်ရမှ1899ခုနှစ်တွင်မြန်မာနိုင်ငံတော်ဝန်လုံး၌မျိုးသားရေးအခြေခံသောဘာလာရေးတင်းဖွဲ့များစတင်ပေါ်ပေါက်ခဲ့ပြီး1906ခုနှစ်တွင်ဘုရားဘာသာကလန္နာယူဝအတင်းရန်ပင်ဘုဒ္ဓအဆိုရှိချင်းကိုဖွဲ့စည်းတည်ထောင်နိုင်ကြပါသည်။အနည်းချင်းအပြုလုပ်တဲ့တရားဓမ္မညာမျိုးသားအဝေးနှင့်ခန္ဓာစုကျောင်းရောက်လာသောရန်ကုန်ဒေသရေးစုဘဖွဲ့ဝန်ကြီးချုပ်ရန်ကုန်စစ်ကောင်စီတိုင်းသူရန်ကုန်ဒေသရေးစုဘဖွဲ့ဝန်ကြီးများစစ်ဘက်နယ်ဘက်မှဒုတိယရှိပုဂ္ဂိုလ်များအိုင်ဘီအသင်းဘဟုနာယကများကျူးပြကြထားသောဧည့်သည်တော်များအိုင်ဘီအသင်းဘဟုလုံးမှုဆောင်များပြည်내တိုင်းဒေသကြီးခရိုင်မြို့နယ်များမှကုသရေးအမှုဆောင်များအိုင်ဘီအသင်းသူတင်သားများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံသည့်ကိုယ်စိတ်နှပြကျမ်းမှချမ်းသာပါစေသောဘာနာမမိတ္တကုနှုတ်ခွန်းဆက်သဆုတောင်းမင်္ဂလာပြုပါခင်ဗျာ။ဘုရားရှိခိုးရှင်ရခင်ဗျာ။ဒီဒီနေ့ညများစွာတဲမှာလူသားအောင်မွေးနေသည်ကျုံပြုခဲ့သည့်ကိုရိုနီစနစ်ကိုဒူရုတိုက်ပွဲဖြင့်တော်လန်တိုက်ခတ်ခဲ့သည့်နေချစ်ဆက်ညီတိုက်ပွဲဖြင့်အကျိုးရှိစွာတည်ရှိနေသည်ဒီကြီးဖြစ်သည့်တရားပြည့်စင်နေတိုင်းဒီနေ့ရောက်တိုင်းတည်းလေအောင်လေးတရားကြပါဘုရားဝါတော်ရဟတော်အမနုဒလနမောတတ္တဘုရားဝါတော်ရဟတော်အမနုဒလနမောတတ္တဘုရားဝါတော်စီဒီယာကျူတီပြည်စင်သားဒီတိုင်းတာဝန်ရှိဥပဒကတုံးမှာအောင်စီအောင်မောင်းကိုကျက်တီးပေးပါရန်လေးစားစွာဖြင့Mama
Why so dim?